魚いやろ飲めばなら酔うてんかたまみるまれおそらめんらわおめんらわめんらわくりゃဟုတ်ဒါတော့ကျွန်တော်တို့ရဲ့မင်းသမီးဂျိုလီထုံးပလေးပါခင်ဗျာဒါတော့ကျွန်တော်တို့ရဲ့ DOB ပေါ့မင်းသားဂျိုDOB ဘာကုမင်းမင်းဂျိုပါခင်ဗျာဟုတ်ပါခင်ဗျာအဲ့တော့ကျွန်တော်သိချင်တာကစိုက်တက်နဲ့ငွေရေရဖို့စိတ်ကူးရှိခဲ့တာလားတိအောင်လို့ပြရိုက်တာလားကိုစိုးရိုက်ရှင်ရိုက်တာလားဘယ်လိုဆန်းလို့ကလည်းဘယ်လိုဘယ်လိုလုပ်ပြောမလဲပြောရမယ်ဆိုရင်တော့ဒီကောင်ကဇလန်းတော့နည်းနည်းရှိရဗျ။ဟုတ်လား။ရှိရဆိုတာကထုတ်ပြီးပြောတာပါ။ဟုတ်။နည်းကျွန်တော်ထုတ်ပြီးပြောနိုင်မယ်နော်။နော်နည်းထုတ်နိုင်မယ်နော်။နည်းနည်းထုတ်ပါဦး။အဲ့ဒါလေးကဘယ်လိုဖြစ်လဲဆိုတော့ Rider 1အောင်မြင်လို့ပဲ2ဆက်ရိုက်ပြတာပါ။2ရိုက်ဖို့အတွက်ကလည်းဒီမှာဒီမင်းသမီးတွေပေါ့။မင်းသမီးတို့မင်းသားတွေကကိုတော့ဆိုကြ။တောင်းဆိုပါ။ဝိုင်းပြီးတောင်းကြွသွား။ဟုတ်။ရိုက်ချင်တာ။ဘယ်လိုလဲဘာလို့တက်ကြွတယ်လို့ပြောတာလဲ။ဟုတ်ဒီကလည်း Rider 1အရင်အောင်မြင်တယ်ပိတ်သက်တရားအဲ့ character ကိုရှင်နေရောက်တယ်ဆိုတော့2အနေနဲ့လို့ storyline ကိုကြည့်လိုက်တော့ဆက်လို့လည်းရတယ်ဆိုတော့အဲ့လိုဒါ producer ရိုက်ပြီးမှဆိုရိုက်ချင်တယ်ဆိုတော့ wine ပူစားကြရတယ်ဖြစ်သွားတယ်ဟုတ်ပါတယ်ဒါဆိုရင် 1 2 3 လောက်ဆိုတော့ 3 4 ညာအဲဒါတော့ပြောလို့မရတော့ဒါတော့ဘူးတရားပေါ့ဘယ်ပြောလဲဟိုအဓိကပရိသတ်ပါပဲပရိသတ်ကတောင်းတရဲ့လူစဉ်တွေဆိုတော့ရိုက်ဖြစ်ရဖြစ်ပါတော့နော်ဟဲ့မှာပါလာလာအစုံမေဒါတိအောင်ပြီးတော့နှစ်ကပို့ပြီးတော့ဆက်တော့ပို့ပြီးတော့ကောင်းလို့ဒီလိုပြောမှာကျိုးပြောမလဲဟုတ်တယ်ဗျာအဲတိအောင်ပြီးတော့နှစ်ကြတော့ကြတော့ပို့ပြီးတော့လဲကျိုးစားတယ်ပို့လဲပင်မန်းတယ်ပို့လဲအားဆက်ရတယ်အဲအကောင်းဆုံးနှစ်ဖြစ်အောင်လဲဖန်တီးရတယ်ဟာလဲလို့ဆိုတော့ဟိုလေးကြီးပုံမှာသူတို့ပြုတ်မကြရုံတမယ်ဗျာလာအားသူဖြစ်လာအဲ့လိုပုံမှာလဲသက်ဆွန်ဆန်ပြားကြီးပေါ့အဲ့လိုလဲရိုက်ခဲ့တာလေဟိုအဲ့ဟိုပါပေါ့တကိတမှာဟိုစိတ်ကန်ဖလိုင်းဖလိုင်းပေါ်မှာစိတ်ကန်စိတ်ကန်ရဲ့အဲ့ဟိုဘောဒရာပေါ့ဘောဒရာပေါ်မှာလိုင်းတွေကကြီးလေတွေကတိုက်နေနှစ်ကုန်းတိုက်နေနေဆိုတော့လေတော့မွန်တိုင်းတဲတဲကိုရိုက်တာပါမွန်တိုင်းတဲတဲတဲကြီးမဲကြီးပဲဟုတ်တယ်မကြောက်ဘူးပဲကောင်မလေးအင်းမွန်တိုင်းကြီးမှာမွန်တိုင်းနဲ့ရိုက်ခဲ့တာအဲ့လိုလားမွန်တိုင်းကြီးမွန်တိုင်းဖြစ်သွားတာဟုတ်ပါဘူးကြီးတဲ့ကြီးကြီးဟုတ်မွန်တိုင်းမွန်တိုင်းကမနာကြတဲ့ဘာလို့လဲတော့တွန်းလာဟုတ်လှနေတော့လေဘောသားကြီးကရေနဲ့လှုပ်နေတာဟဲ့အလားအလားမိအောင်ရိုက်တာ presentation ဆန်းတယ်ပေါ့ဆန်းဆန်းအဲ့ဒါကြောင့်အဲ့ပြီးတော့ဘောသားကြီးမုံတိုင်းနဲ့လှိုင်းနဲ့ရှိသွားကြတော်တော်တော့ကြည့်ရတော့လှတယ်နော်ကိုတည်းကဘယ်လိုကြောက်ခဲ့ရလဲဘယ်လိုဘယ်လိုဟိုအကြောက်တာအဲ့လိုအဓိကအဲ့လိုဆိုလို့ရှိရင်သူကရေတွေကလည်းအဲ့ဒီ floating အဲ့ဒီဟိုဟာကြီးပုံတက်လာအဲ့လိုမျိုးဝေါကနေဝေါကနေပြီးအဲ့ဒါကြီးကလည်းလှုပ်လုံးနေဆိုတော့ဟိုလည်းကြောက်တာမြုပ်တာမြောက်တာပေါ့နော်မြုပ်သွားရင်တော့တော့အဲ့ဒါတော့တော်တော်ကြောက်တယ်လေတွေကလည်းဝူးဝူးနဲ့စပင်းနေဆိုလဲအဲ့ကျော်မလှနေတော့ဖြစ်ချင်တိုင်းဖြစ်ပြီအဲ့လိုဆိုတော့ဆိုတော့ပြောရမယ်သက်ဆွန်ဆန်များပါလေပြောရမယ်ဘူးကြွားသွားရင်လည်းတခါလေးပလုံမို့နော်ပလုံမဲ့ရေးလည်းမကူတဲ့ရေးတော့ရေးတော့လေအဲ့ကြဘူးကလည်းစင်းကုတ်ဝေးမှာမဟုတ်ပါဘူးကြွားတယ်ခေါ်ပါတော့ကြွားသွားရင်လည်းပလုံမဲ့ပလုံမဲ့ကြွားရင်လည်းပေါက်ပေါက်ဒါပဲဒါပဲဘူးအဲ့တော့ရှိပါမယ် dialog တွေရမ်းမိုက်ခဲ့ဟောမှာချစ်သူချစ်စီတကယ်ဆိုဖတ်လို့ရတယ်နော်ဟောရွတ်ကြောကြောင်းပါဒါပေမဲ့တော်တော်မိုက်ခဲ့တယ်ဒီမှာကြတော့ဘလိုလေးနေရှိအောင်အာမမိကတော့ဒီတစ်ခေါက်ကတော့ဇန်ညမိုင်းကလည်းဟိုပေါ့ပထမတော့ဟိုဝမ်းမာတော့တော့ဆရာသက်ပေါ့ဆရာတုံးမောင်ကြီးရဲ့ဆရာတော့ဟိုတုံးမောင်ပဲဟုတ်ကဲ့ဗျာဟုတ်ကဲ့အဲတူးမာကြတော့ပေါက်တယ်အဲ့လိုလားဒါပေါက်တာပေါ့ဝမ်းမာကသူကပေါက်ခဲ့ပြီးပါဟဲ့အဲ့တော့ကြတော့နောက်ဒီတူးမာကြတော့ကျွန်တော်ကဒီဒီထက်အောင်ပေါ့အဒီနဲ့သူလဲဆရာပဲလေအဲ့လိုပါအဲ့မှာမှဇန်ညို့ထက်စင်ခံစားပြုပြင်တာတော့ထုံးမလဲပါပဲဗျာဟုတ်အဲ့လိုလားအဲ့လိုရှိသေးလားရှိပဲဗျာဟုတ်ပြင်ပြင်ပြီလားပြပါဦးနောက်တယ်ဒရိုင်တိုင်းကဘယ်ကူမင်းကြတော့ဒီဆိုးကူပြင်တဲ့ဟာကိုဘယ်လိုလေးပုံပေါ်ပြရလားဘယ်လိုလေးပတ်မစင်ပြီးတော့ဒီဘက်ဆိုဘယ်လိုလေးပြောမလဲဟုတ်ဟိုကိုစုံမကသူလိုချင်တဲ့ဥစ္စာလေးရှိတယ်အဲ့ဒီပေါ်မှာဟိုကျွန်တော်တို့ဘက်ကလည်းဘယ်လိုအကောင်းဆုံးလုပ်ပေးနိုင်မလဲဆိုတဲ့ဥစ္စာနဲ့ဒီနိုင်ပြီးတော့အကောင်းဆုံးဖြစ်အောင်တော့ကျွန်တော်တို့ဒီကောင်းကိုစူးစမ်းပြီးတော့လှုပ်ထားပါတယ်ဗျာ။စာရိတ္တတိမှာတော့တွေ့ခဲ့ရတာစာရိတ္တတိမှာရှိတော့ကိုစုံမမင်းကအဲ့လိုမင်းတို့ဒီလိုပါလိုက်တဲ့ကိုတက်ဘလို့အားရဖြစ်တယ်ဘလို့ကောင်းနေကိုတက်ဘလို့ပုံပြီးတော့ကောင်းတဲ့ဟာအရာတွေရပါမယ်ဆိုကြ။ကိုကောင်းသွားတာပေါ့ကိုကောင်းသွားရဲ့ဆိုတာကျွန်တော်ကိုပိုင်းနဲ့ကိုလှုပ်ဆောင်ကြတာဟုတ်အဲ့တော့ဒီဘီပိုင်းကလည်းဒီဘီပိုင်းကိုသူကပြေဝတောင်းอยู่
ဟိုလုတ်တယ်ဇဘာမှန်ခွဲလိုက်တာဇဘာမှန်နေဇဘာမှန်ခွဲလိုက်တယ်အဲ့ဘက်ကကအကောင်းဆုံးနေပေါ့ကျွန်တော်ကကျူးမှာပေါ့ငါးကျူးလောက်ကိုလိမ်ပြီးချစ်လိုက်တော့အညံကိုခိုင်ခန့်ပြီးတော့အညံကောင်းဆုံးအဇန်းနေဖြစ်ပါလားအဇန်းနေဖြစ်ပါလားဆုံးလိုက်တော့ဒီမလေးကိုဘယ်လိုပုံစံလေးနဲ့ဘယ်လိုခံမှန်းတွေ့ရလဲဘာလို့ရှင်းမှာဆိုတော့ကိုယ့်ဘေးကလဲရဥ်တာပေါ့နော်ဇန်းနော်အဲ့ဒါအခုဒီမှာကျတော့ဘယ်လိုလဲရှင်းကာရက်တာတော့တူးတူးလေးမိစ္ဆာကြာမျိုးတော့ဘောနော်ဘယ်လိုချောင်းယူမီဆိုတဲ့ကာရက်တာအဲ့ဒါကိုပဲတင်ပြီးတော့ထပ်ပြီးပုံပေါ်လာတာ50လောက်ရှိ plot twist လေးတွေလည်းရှိပါတယ်အဲ့ဒါကတော့ကားထွက်မှပဲကြည့်ပြီးအားပေးပါအောင်လို့အဲ့လို surprise အကြီးကြီးရလို့ရှိတယ်ရှိတယ်ရှိတယ်ယောက်ျားနှစ်ယောက်ရပါဘယ်လိုဖြစ်တာလဲ။ကျန်တဲ့အရေပါရတော့ဘောနော်။ချောင်းယူမယ်။ဒါလေးရရှိရတယ်။အဲ့ဒါတော့ surprise ပေါ့။အပြုံးအပြုံး။အဲ့ဒါလေးတော့ကျွန်တော်တို့ထိပါလှုပ်ဝက်ထားပါမယ်နော်။ယောက်ျားနှစ်ယောက်ဖြစ်သွား။ယောက်ျားနှစ်ယောက်ဖြစ်သွားအဲ့ဒါလေးတော့ကျွန်တော်လှုပ်ဝက်ထားပါ။ secret လေးထားတာ။ချောင်းယူမယ်ယောက်ျားနှစ်ယောက်ဖြစ်သွား။ဘယ်လိုပြီးတော့ကျူတော့ကျင်တာပါလိမ့်မယ်ရှိ။ဘာလို့ပတ်သက်ပြီ။စောင့်ကြည့်ပါလို့တကယ်လို့ဘောနရဲ့အဆက်အထူးဖြစ်မှာပါလို့ပြီးတော့ပြည်သက်တွေနေနေပျော်နေမှာလေ။ဘာကြီးဆက်ဖြစ်လာလဲ။အဲ့ဒီညှော်လင်းတလောညှော်လင်းတလူဖြစ်လာဟုတ်ရှိပါလား။ဟုတ်တင်နာမှာပါပြေးတယ်လေကြည့်ပါဒီစက်ကလည်းလုံးချုံနေတော့ဘယ်လိုများများယူဘယ်လိုလဲကြည့်ရဘယ်လိုတွေ့ရလူတော်ဘယ်လိုလဲကြောင်းအခုကတော့ရှင်းမှာတော့မျိုးကြုံရှောင်းပေါ့နော်ဒီမှာတော့မျိုးကြုံပြန်လာပြီအာမရှောင်းတော့ရှင်းမရှောင်းပေါ့နော်အခုကမျိုးကြုံတဲ့တဲ့တူကြတယ်မျိုးကြုံနဲ့တူရောအဲမျိုးတူမျိုးကြုံတူအဲမျိုးကြုံတူအဲလိုလေပေါ့ဒီကျွန်မအကူဆိုနေတာဆိုင်တူကိုရပြန်ချပြီးဒီတိုင်းသွားလဲပါနေအခုကဝါလိုကြောင်းကြီးရှိတယ်အာပြေးတဲ့ဒီစကားလာကြည့်ရကြုံနဲ့မှာပါကြည့်ရတာနဲ့တန်အောင်ပတ်စံမေးရတာနဲ့တန်အောင်ကြည့်ရမယ်ဇာကားတကားပါပဲဘောတချင်တဲ့ခက်တခန်းလောက်ပဲတော့မဟုတ်ဘူးတော့ကြချင်တဲ့တခန်းတော့အဲ့ဒီဘောရောင်းမှာရိုက်တဲ့အခန်းပဲတော့အကုန်လုံးကစိတ်လှုပ်ရှားစရာတွေနဲ့ဟိုပြည့်နှက်နေတဲ့စီးမောဟုတ်ကဲ့ရေမကူးတက်တဲ့လူလည်းပါတယ်အဲဘောရောင်းမှာပြုတ်ကြဝမ်းတော့သွားတယ်ကွာသွားတယ်နော်ဟုတ်လို့တက်ရှော့တဲ့ရအောင်ရှူပါတယ်စီးနေဆိုတော့ဟုတ်တယ်မကြောက်ပါဘူးအကြောက်တာပေါ့လက်အနေကဒါမဲ့အဲ့လိုမူးတည်နေပူဝင်သွားတာပေါ့ဟုတ်တယ်ဟုတ်တယ်ကြောက်အောင်ပါဟုတ်ပါဘူးသူဒီတိုင်းပဲရိုးရိုးဘောရောင်းဆိုမှဖြစ်ဒီလိုတိုင်းပုံနေတယ်တိုင်းတန်တဲ့ဘောရောင်းနဲ့ဆိုစီးရဲ့တန်ပုံကြီးနဲ့လည်းရိုင်းလိုက်တိုက်တိုက်ဆိုင်ဆိုင်ဝင်နေတာတကယ်ကိုယ်ကြီးအဲ့လိုဖန်တီးပါဆိုရင်လားဖန်တီးလို့မရဘူးဟုတ်တယ်နောက်တစ်ခေါက်ပြန်မရနိုင်တော့တဲ့ショップショップですわ。ですわね。